ဟုတ်ကဲ့မင်္ဂလာပါရှင်ဒီနေ့ကတော့တူနာငါတတာဘူးလေးကိုတုံ့ပြန်มาဖြစ်ပါတယ်လွယ်ကူပါတယ်အကုန်ကြတတ်တာပါတယ်เนาะတူနာငါတတာကတော့တဘူးအသုံးပြုပါတယ်ဒီဘူးကိုအသုံးပြုပါတယ်မိမိစိတ်နှစ်သက်တဲ့တစိတ်ကိုအသုံးပြုနိုင်ပါတယ်စစ်သွန်နီပပလီတာတာပါစပလင်မှာအထက်အနုလေးတွေကိုပပလီတာတာပါစစ်သွန်မိတ်ပါလှီးဖြတ်ထားတာပါပြီးတော့ငြုတ်သီးစိတ်မှာเนาะတံမြိုဒီရဲ့ငံမြာရင်စာစတားမုံတော့မဟုတ်တကြားအသုံးပြုနိုင်ပါတယ်ပြီးတော့ခဲညင်ဒီရဲ့ပါနော်အဲ့တော့ဒီဘူးကိုမတော်စပြီးဖွင့်ကြမယ်ဒီငါးတိတာဘူးတွေကထွက်လာအရေကိုမသုံးပါဘူးငါအသားကိုတော့မိုက်ခရိုဝေ့ထဲမှာစက္ကန့်30အပူပေးပါမယ်ရှားလာတဲ့ငါအသားလေးတွေကပူနေပါတယ်နော်အဲ့ဒီဟာကိုဇွန်းလေးအသုံးပြုပြီးတော့ငါအသားလေးတွေကိုခြေပေးလိုက်ပါနော်မချေလိုက်ရပါတယ်တုတ်တဲ့ခါမှာသူကကြေဝါမှာပါပဲเนาะစရရခြေလိုက်တော့ကိုကငါအမောင်ဘလောက်ရှိလဲဆိုတာကိုတိုင်းတာနိုင်ပါတယ်เนาะစစ်သူနီပါပါလီရတာအောင်ထည့်ပါတယ်ဒီနေ့ကတော့ black and white မှာသူတို့တူနာငါအတုပ်ဆိုပြီးတော့ရောင်းနဲ့အတုပ်နဲ့ဒီပုံစံနဲ့ပါပဲเนาะဒါပေမဲ့လို့သူတို့ကတော့တရားနဲ့တုတ်တာပါအမကတော့စက်သားမုံနဲ့တုတ်ပြတာပါတယ်ခဲညင်သည်ထည့်ပါတယ်ပပလီရတဲ့စပလီနူးနူးလေးတွေထည့်ပါတယ်မြုပ်သီးစိတ်ထဲပါတယ်စစ်သွမ်းမိတ်ထဲပါတယ်မိမိချိန်နဲ့တက်တဲ့ site ကိုလှိဖြက်ပြီးအသုံးပြုနိုင်ပါတယ်ငံမြာရေထဲပါတယ်အရသာပေါငံကတော့မိမိစိတ်ကြိုက်တုတ်ပြီးမီးကြည့်ပြီးတော့ထပ်ထည့်နိုင်ပါတယ်ပြီးတော့စားထဲပါတယ်နော်စက်သားမုံသမုံတကြားထဲပါတယ်မြန်မာလူမျိုးတွေကတကြားမကြိုက်တဲ့အတွက်ကြောင့်မို့ဒီမှာစက်သားမုံနဲ့တုတ်ပြတာချင်းဖြစ်ပါတယ်ပြီးတော့တံမြိုသီးပါတလုံးညင့်ထဲပါတယ်ကဲမိမိကတကြားစားနေကြသူဆိုရင်တော့တကြားနဲ့တုတ်နိုင်ပါတယ်တကြားနဲ့တုတ်တာပို့ပြီးစားကောင်းပါတယ်နော်အလုံးသမဝအောင်လက်ကလေးနဲ့အသားလေးနဲ့မယ်နော်ဒီတုတ်ကလေးကထမင်းမိန်စေတဲ့ဟင်းတစ်ခွက်ဖြစ်ပါတယ်ကဲမိမိကလကုန်ကန်ဒီဘတ်ဂျက်ထိတဲ့အခါမှာငွေကိုချွေတာပြီးတုံးနေဆိုရင်ဒီလိုမျိုးပုံစံမျိုးနဲ့ပဲမအားတို့ငါးတက်တာလေးတွေကိုတုံပြီးတော့စားတုံနိုင်ပါတယ်เนาะပြီးရင်တော့မိမိတိုင်းနှင်းတက်တဲ့ပကံလေးကိုပြောင်းထည့်ပြီးတော့တုံးဆောင်နိုင်ပါပြီ Thank you ပါ